တူဗီဒါကိုယုံသွင်းဖို့အတွက်စစ်တပ်မှစိတ်သက်စစ်စင်ရေးဌာနတည်ထောင်ထားတာကြားလာပါပြီ။ဒီဌာနဟာစစ်တပ်ရဲ့တရင်နဲ့ပြန်ချာရေးဌာနဖြစ်ပါလေ။ဒါကြောင့်စစ်အာဏာသိမ်းတဲ့အခါတိုင်းအခြားတရင်ဌာနတွေကိုချုပ်ကင်ဖို့စစ်တပ်ကကြိုးပမ်းပါလေ။လွန်ခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့မနေ့ကလည်းစစ်တော်ရေးကုမ္ပဏီတွေကိုအရင်ဆုံးဝင်စီးပြီးအင်တာနက်ကိုဖြတ်တောက်ပြတဲ့အတွက်90ရာခိုင်နှုန်းလောက်အဆက်အသွယ်ပြတ်သွားပါတယ်။ဘန်လုံကစီးပွားရေးနဲ့ကုန်ထုတ်လုပ်ငန်းတွေပါအခက်အခဲပြစ်ကုန်တာမို့ညနေပိုင်းမှာအင်တာနက်ပြန်ဖွင့်ပေးရပါတယ်။နောက်တနေ့မှာကျန်းမာရေးဝန်ထမ်းတွေက Facebook ကနေအာဏာပြန်ဆိုင်ရေးလှုပ်ရှားမှုကိုစတင်လိုက်တာအခုတည်းကအချိန်ရနေတုန်းဖြစ်ပါတယ်။အဲ့ဒီအချိန်ကစပြီးစစ်သားနဲ့အရသားရဲ့ online စစ်ပွဲစတယ်လို့ပြောနိုင်ပါတယ်။ MPT နဲ့ Telenor လို့စက်တော်ရေးကုမ္ပဏီကြီးတွေကိုချုပ်ကင်နိုင်ရင်အပေါ်စီးရမယ်လို့စစ်တပ်ကယူဆပါတယ်ဒါပေမဲ့ဒီကုမ္ပဏီယူတွေမပါပဲအင်တာနက်သုံးနိုင်တဲ့ VPN Virtual Private Network ကိုအရသားတွေကပြောင်းသုံးပါတယ်စစ်အာဏာသိမ်းတဲ့အပတ်မှာ VPN သုံးသူဥယျာဉ်အစာပေါင်း90ကျော်တိုးပွားသွားကြောင်းသိရပါတယ် Online တိုက်ပွဲမှာအရေးနိမ့်မဲ့အလားအလာတွေပေါ်လာတဲ့အခါမှာအင်တာနက်တစ်ခုလုံးကိုပိတ်ပစ်ဖို့စစ်တပ်ကဆုံးဖြတ်ပါတယ်အင်တာနက်သုံးသူ25သန်းရှိရာက6သိန်းအထိကြာဆင်းသွားပါတယ်။စစ်မှုထမ်းတွေအဖြစ်မှန်ကိုမသိနိုင်အောင်ယူရပြီးလှုပ်တာလို့လည်းပြောကြပါတယ်။အင်တာနက်မရတာဟာဒီမိုကရေစီရေးလှုပ်ရှားမှုကိုလည်းထိခိုက်စေပါတယ်။တချို့ဒေသတွေမှာဆိုရင်ဆက်သွယ်လို့မရတဲ့အတွက်ကန့်ကွက်ဆန္ဒပြပွဲတွေရပ်ဆိုင်သွားပါတယ်။ဒါပေမဲ့လူမှုကွန်ရက်မှာစုံစမ်းနိုင်တဲ့စွမ်းရည်စစ်တပ်ဘက်မှနည်းပါးတာကြောင့်ထရေအုပ်ဌာနတွေဟာရက်ကွက်ဒလန်ခေါ်သတင်းပေးကိုတုံးလာရပါတယ်စစ်တပ်မှာရုရှားပြန်စစ်ဗိုလ် 9,000 ကျော်ရှိတယ်ဆိုပေမဲ့အတတ်ပညာမှာအရာသားကိုမမှီသေးဘူးလို့ဆိုပါတယ်စစ်တပ်ကိုမုန်းတီးနေကြတဲ့ကျွမ်းကျင်သူအရာသားတွေဟာစစ်တပ်မှာအလုလုမှမဟုတ်ပါဘူးစစ်တပ်ဟာ VPN ကိုကန့်သတ်ဖို့ကြိုးပမ်းနေပါတယ် VPN Virtual Private Network ကိုတုံးကျင်ရင် online မှာဝယ်ယူရပါလိမ့်မယ်ငွေချေတဲ့အခါ credit card ကိုသုံးရတာမို့မြန်မာပြည်မှာလူတိုင်းလက်လန်းမမီရဲ့ကိစ္စဖြစ်ပါလေ။ဒါကြောင့်လူသုံးများတဲ့အခမဲ့ VPN ကိုကန့်တတ်ဖို့စစ်တပ်ကကြိုးပမ်းနေကြောင်းပေလ18ရက်နေ့ထုတ် ICG International Crisis Group အစီရင်ခံစာမှာဖော်ပြပါတယ်။မြန်မာပြည်မှာသုံးနေတဲ့အခမဲ့ VPN 3ခုရှိပါတယ်။ Express VPN, .VPN နဲ့ Going VPN ဖြစ်ကြောင်းEIN press wire တရင်မှာပေါ်ပြထားပါတယ်အခမဲ့ VPN ကိုစိတ်ချလက်ချသုံးနိုင်မှုအလွန်အရေးကြီးပါလေဒါလို့ဖြစ်လာအောင်ဒီမိုကရေစီလိုလားတဲ့အစိုးရတွေကကူညီသင့်တယ်လို့လည်းမြင်ကြပါတယ်ပြည်သူလူထုရဲ့ဆက်သွယ်မှုကိုစစ်တပ်ကကြားဖြတ်နားထောင်ဖို့ကြိုးပမ်းတာဟာ NLD အစိုးရလက်ထက်ကတည်းကဖြစ်ကြောင်းမေလ19ရက်နေ့ထုတ် Writer သတင်းဆောင်ပါမှာပေါ်ပြပါတယ်NLD အစိုးရရဲ့နောက်ဆုံးဘတ်ဂျက်စည်းရုံးမှာတယ်လီဖုန်းကြားဖြတ်နားထောင်တဲ့ပစ္စည်းဒေါ်လာ4သန်းဖို့ပါဝင်နေတယ်လို့ဆိုပါတယ်။အာဏာပိုင်မှာတရားဝင်ကြားဖြတ်နားထောင်ခွင့်ရှိတယ်ဆိုတဲ့အယူအဆဖြစ်ပါတယ်။အခုတော့ကြားဖြတ်စနစ်တစ်ခုလုံးစစ်တပ်လက်ထဲရောက်သွားပြီဖြစ်ပါတယ်။တယ်လီဖုန်းခေါ်တဲ့အခါကိုခေါ်တဲ့နံပါတ်ကိုမရောက်ပဲအခြားနံပါတ်တစ်ခုကိုရောက်သွားတာဟာကြားဖြတ်ခံရတဲ့လက္ခဏာတွေဖြစ်ပါတယ်။ကိုကဖုန်းခေါ်တဲ့အခါမှာခေါ်တဲ့အတန်မကြားရပဲဖုန်းချိတ်ဆက်မိသွားတာဟာလဲကြားပြတ်နားထောင်ခံရတဲ့လက္ခဏာဖြစ်တယ်လို့ဆိုကြပါတယ်ဆရာနာရှင်ဟာအမိတ်ထုတ်ပြီးအင်တာနက်ကိုပိတ်ပင်ကန့်တတ်တဲ့နီးနယ်သားအွန်လိုင်းစစ်ပွဲဆင်နွှဲနေပါတယ်ဒါလို့လောက်တာဟာကိုအတက်ကိုစုကိုရှူးကိုပတ်ဖြစ်လာပြီးစစ်တပ်အချင်းချင်းဆက်တွေ့ရမှာခက်ခဲလာနိုင်ပါတယ်အရတားကတော့အင်တာနက်ကိုကြော်သွားပြီးVPN ကိုတုံးနေတဲ့အတွက်လူထုတိုက်ပွဲအရှိန်မသေးအောင်လှုပ်ထားနိုင်ပါတယ်။ Fieldwork ကိုတုံးတဲ့စာပေးစာယူ software စနစ်ဟာ internet ကန့်သတ်မှုကိုကျော်လွှားနိုင်ပါတယ်။ဒီနည်းကိုပုံမှန်ကောင်းမွန်ပြီးလုံခြုံစိတ်ချရအောင်ပြည်ပကကူညီတာဟာကာကွယ်ရေးတာဝန် R2P ဖြစ်ပါတယ်။ဒါကြောင့်မို့စစ်ကောင်စီကို internet မဖိတ်ဖို့ပန်ကြားနေမယ့်အစားအစွမ်းတက်တဲ့ VPN ကိုလူတိုင်းတုံးနိုင်အောင်ဒီမိုကရေစီလိုရတဲ့အဖွဲ့အစည်းတွေကလှုပ်ဆောင်တဲ့လို့ International Crisis Group ကအကြံပေးထားပါတယ်။
အကောင်းဆုံး VPN တွေဟာ not VPN Subshack VPN Express VPN Versatile VPN Cyber Ghost VPN IP Vanish VPN Anonymous VPN Viper VPN Veteran VPN စတာတွေဖြစ်တယ်လို့ Comparitech Limited ရဲ့ website မှာဖော်ပြထားပါလေဒါတွေအားလုံးအခမဲ့သုံးနိုင်အောင်လုပ်ပေးနိုင်တာဟာဒီမိုကရေစီအရေးကိုကူညီတာဖြစ်ပါလေခင်ဗျာ